อนาธิปาติเยบโหอุบริอถาอกูปิอภเวนเตียหลุดดอชินีอุกุนีลุจันคันยาหมู่มาถั่วปี้ลุ่มหยอกนี่เดอาวินคันโกเตียคันปี้อภิจิญญาจองเหมี่ยวป้ายเคียนเตียยงกานีจุนละ23ยะนี่ดีกะนี่มาอเม็งชะมะไลบาเรတရားလွှတ်တော်ရှိနေဥက္ကုဏီလှုပ်ကြံခံရမှုမှတနသမားကြည်လင်အပါဝင်၄ဦးကိုမြောက်ပိုင်းခရိုင်တရားရုံးမှာဒီကနေ့ဇွန်လ23ရက်နေ့က17ကြိမ်မြောက်ရုံးထုတ်ခဲ့တာဖြစ်ပါတယ်။အဲ့ဒီရုံးချိန်မှာတော့တနသမားကြည်လင်အောင်ဝင်းစောဇေယဖြိုးနဲ့အောင်ဝင်းထွန်းတို့ကိုရာဇသတိပုံမှ302မြေဆောင်34မြေဆောင်212တို့နဲ့တရားစွဲဆိုမှုအတွက်စစ်ဆေးခဲ့ပါတယ်။စစ်ဆေးရမှာအမှုကနေလွတ်မြောက်နေတဲ့အောင်ဝင်းခိုင်ရဲ့ဖန်ဝရန်ကိစ္စအတွက်စစ်ဆေးဆောင်ရွက်မှုတွေလှုပ်ဆောင်ခဲ့တဲ့ရဲမှုတင်မောင်ဆွေကိုစစ်ဆေးခဲ့တာဖြစ်ပြီးရဲမှုတင်မောင်ဆွေကအောင်ဝင်းခိုင်ရဲ့ဖန်ဝရန်ကိုအတီးပြုတ်နိုင်မှုအတွက်စစ်ဆေးဆောင်ရွက်ခဲ့မှုတွေအောင်ဝင်းခိုင်ကိုလက်ရှိအချိန်ထိဖမ်းဆီးနိုင်ခြင်းမရှိသေးတဲ့အကြောင်းတွေကိုတရားရုံးမှာထွက်ဆိုသွားခဲ့ပါတယ်အဲ့ဒီနောက်တရားရုံးမှာအောင်ဝင်းခိုင်ရဲ့ဖန်ဝရန်ကိစ္စအတွက်ရဲမှုတင်မောင်ဆွေအပါအဝင်တပ်သိ12ဦးကိုစစ်ဆေးခဲ့ရမှာအောင်ဝင်းခိုင်ကိုလက်တလောဖမ်းဆီးနိုင်တဲ့အခြေအနေမရှိတာကိုအတီးပြုတ်ခဲ့ပြီးအောင်ဝင်းခိုင်ကိုတရားခံပြေးအဖြစ်ကြေညာကြောင်းအမိန့်တရက်ချမှတ်ခဲ့လို့သိရပါတယ်အဲ့လိုယုံကျိန်းစစ်ဆေးခဲ့မှုအခြေအနေနဲ့ပတ်သက်ပြီးတရားလိုဘက်မှရှင့်နေဖြစ်သူတရားလွှတ်တော်ရှင့်နေဦးနေလာကလည်းအခုလိုပြောပါတယ်တရားခံပြေးမှုကသူ့ကိုတရားခံပြေးဖြစ်ရှင့်ကြေညာလိုက်တယ်ကြေညာလိုက်တဲ့တရားမှုသူ့ကိုတရားဖမ်းဆီးရမနိုင်တဲ့အခြေအနေမရှိဘူးဒါကြောင့်မလို့သူ့ကိုဟိုတရားခံပြေးကြေညာပြီးတဲ့အခါကျလို့ရှိရင်နောက်ပိုင်းမှာတော့သူ့ကိုတွေ့တဲ့နေရာမှာရဲတပ်ဖွဲ့ဝင်ပြီးအားလုံးကဖမ်းဆီးခွင့်ရှိတဲ့အနေထားမျိုးကိုတော့ရောက်သွားတယ်အဲ့ဒီနောက်တရားရုံးမှယုံကျင်းကိုဇွန်လ30ရက်နေ့ကိုပြန်လည်ချိန်ဆပေးခဲ့ပြီးအဲ့ဒီနေ့ယုံကျင်းမှာတနသမားကြည်လင်အောင်ဝင်းစောဇေယဖြိုးနဲ့အောင်ဝင်းထွန်းတို့ကိုရာဇသတိပုံမှ302မြေဆောင်34မြေဆောင်212တို့နဲ့တရားစွဲဆိုထားမှုအတွက်တရားလိုကိုစတင်စစ်ဆေးသွားမှာဖြစ်တယ်လို့သိရပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဗဟိုဥပဒေအထောက်အကူပြုအဖွဲ့ဝင်တရားလွှတ်တော်ရှင့်နေဦးကိုနီကိုတနက်နေ့ပြစ်ခတ်လုပ်ကြံခဲ့မှုမှာပါဝင်သူတွေဖြစ်တဲ့တနက်သမားကြည်လင်အောင်ဝင်းစောဇေယဖြိုးနဲ့အောင်ဝင်းထွန်းတို့ကိုရာဇသတိပုံမှ302မြေဆောင်34မြေဆောင်212တို့နဲ့၎င်းကြည်လင်နဲ့အောင်ဝင်းစောတို့ကိုလက်နက်ဥပဒေပုံမှ19စ19ကာကြီးတို့နဲ့၎င်းမြောက်ပိုင်းခရိုင်တရားရုံးမှာတရားစွဲဆိုထားတာဖြစ်ပါတယ်။ဒါအပြင်အမှုမှဆက်ဆက်ကျူးလွန်တယ်လို့ယူဆရတဲ့အောင်ဝင်းခိုင်ဆိုသူကိုတော့ယနေ့ချိန်ထိဖမ်းဆီးရမိခြင်းမရှိသေးဘူးလို့လည်းသိရပါတယ်။